အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝယူယူရှန်တွေကပြန်လဲကြိုဆိုလိုက်ပါတယ်။လာကုန်ငွေဝင်ချမ်းစီမဲ့အစွမ်းထက်ရရားလေးတစ်ခုကိုဆရာပြောပြပြီးသွားတော့မှာဖြစ်ပါတယ်။ဆရာတို့အခုဆိုရင်ခုနလပိုင်းလာကုန်တော့မှာဖြစ်ပါတယ်။အခုခုနလပိုင်းလာကုန်တာနဲ့ငွေဝင်ချမ်းကျင်တဲ့သူတွေငွေဝင်ကျင်တဲ့သူတွေငွေကြေးခက်ခဲတွေပြေလည်ကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေအတွက်လာကုန်ငွေဝင်ချမ်းစီတဲ့အစွမ်းထက်ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားတော့မှာဖြစ်ပါတယ်။ဒီယရိယာလေးဟာဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှာ9ရက်တာသမီကိုမျှဝေပေးတာဖြစ်လို့ဒီယရိယာကိုပြုလုပ်ပြီးပြီဆိုတာနဲ့ခုနလပိုင်းလာကုန်တာနဲ့ငွေဝင်လာလိမ့်မယ်ငွေဝင်ချမ်းလာလိမ့်မယ်ငွေများများဝင်လာလိမ့်မယ်ငွေကြေးခက်ခဲတွေပြေးလည်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်။ရုံရုံကြီးကြီးနဲ့လှုပ်ဖို့ပဲလိုပါတယ်။မိမိရဲ့စိတ်ထဲမှာကုသိုလ်စိတ်တွေထားပြီးတော့မှလှုပ်ပါ။ကုသိုလ်စိတ်တွေတရားစိတ်တွေထားပြီးလှုပ်ပါ။ရုံရုံကြီးကြီးနဲ့လှုပ်ပါ။ဒီရရားကိုပြုလုပ်ပြီးပြီဆိုတာနဲ့ခုနလပိုင်းလာကုန်တာနဲ့ငွေဝင်ချမ်းပြီးတော့ငွေဝင်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်။ရရားရဲ့နာမည်ကလည်းခုနလပိုင်းခုနလပိုင်းဝေဝင်ကျန်းစီတဲ့အစွမ်းထက်ရတရားဖြစ်ပါလေဒီရတရားကိုဘယ်လိုပြုလုပ်အောင်လဲဆိုတာကိုလည်းဆရာတရားရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းပြီးဆုံးအောင်ဒီကြည့်ပေးပါဒါမှဆရာပြောတဲ့ဆောင်းရံရှောင်းရံတွေကိုလည်းသိရမှာဖြစ်ပါတယ်ဆရာအခုပြောပြသွားမယ့်ရတရားလေးကို30ရက်เนาะ9လ2024ခုနှစ်မှာပြုလုပ်အောင်မှာဖြစ်ပါတယ်30ရက်နေ့တရက်ထဲပဲပြုလုပ်အောင်မှာဖြစ်ပါတယ်30ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုလိန်မော်ရီတစ်ခွက်ကပ်ပါမယ်ပြင်းချိုးချင်းတကြလုံးငါလုံးကပ်ပါမယ်ပြင်းစီမီးဖြူရောက်တဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်မယ်ပြင်းဆရာတို့တန်မုတ်တေကာတာကိုဆရာတို့ကိုးကောက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ဆူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကို30ရက်နေ့မှာ9လပိုင်းလကုန်ငွေဝင်ချမ်းစီတဲ့ငွေများများဝင်စီတဲ့ငွေသေးကြပေါ့ဝင်စီတဲ့လိန်မော်ရီတစ်ခွက်ချိုးချင်းတကြလုံးငါလုံးစီမီးဖြူရောက်တဲ့တိုင်ကိုကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားမြတ်တာအကျိုးများကြောင့်တပည့်တော်စီ30ရက်နေ့ကနေစပြီးခုနလပိုင်းလာကုန်တာနဲ့ငွေဝင်ချမ်းပါစေငွေများများဝင်ပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတဲ့ဒီရရားလေးပြုလို့လို့ပြီးပါပြီဒီရရားပြုလို့မယ်ဆိုရင်လည်းဒီဗီဒီယိုလေးကိုแชร์ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေမိသားစုတွေကိုလည်းဒီရရားလေးကိုပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ပြုရတဲ့အရာကိုပြန်လည်မျှဝေပေးတဲ့ဆိုတာကုသိုလ်လဲရစေတယ်ငွေလဲဝင်စေတယ်ကိုယ့်ရဲ့လိုရင်းဆန္ဒတွေလည်းပြည့်ဝစေပါတယ်အဲဒါကြောင့်မို့ဆရာတို့ဒီရတဲ့အရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ပြီးတော့မှဒီရတဲ့အရာလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်ဒီ30ရက်နေ့အတွက်အချိုးပေးကဏ္ဍလေးကတော့14689ဖြစ်ပါတယ်1ရက်4ရက်6ရက်7ရက်9ရက်ဖြစ်ပါတယ်အချိုးပေးအရာကတော့ဆရာတို့အဝါရောင်ဖြစ်ပါတယ်เนาะရှောင်းရမှာကတော့အမဲသားမစားပါနဲ့เนาะပြီးတော့ဒီ30ရက်နေ့မှာအချီးအိမ်တော်ရဲ့အစဉ်ပြေခြင်းတဲ့သူတွေကတော့မိမိနှစ်သက်ရာပန်းတပွင့်ကိုမြတ်စွာဘုရားကိုကတ်လူပြီးတော့မှအချီးအိမ်တော်ရဲ့အစဉ်ပြေဖို့စံပွင့်ဖို့မျက်နှာပွင့်ဖို့လူချီးလူခင်ပေါ်ဖို့ဆရာတို့ဆူတောင်းလို့ရပါတယ်เนาะ30ရက်နေ့မှာဒီလိန်မော်ရီနဲ့ချိုးချင်းတရားလုံးရဲ့တရားကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခုနှစ်ရက်သားသမီးအားလုံးဆရာရဲ့မေတ္တာတက်ကြောင်းမလို့ခုနလပိုင်းလာကုန်တာနဲ့ငွေဝင်ချမ်းပြီးတော့ငွေဝင်ကြပါစေလို့ဆရာဆူတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်